တန်ဃာတော်229ပါပါဝင်တဲ့ဗုဒ္ဓသာသနာတော်ဆိုင်ရာဩဝါဒခံယူပွဲနဲ့အကျိုးညှိနှိုင်းဆွေးနွေးပွဲကျင်းပချက်မှာယဟန်တော်များရဲ့ဂုဏ်သိက္ခာကိုမိမ့်မိန်ညွှန်းနှွမ်းအောင်မှားယွင်းစွာစွပ်စွဲရေးသားတဲ့လောရမှန်များကန့်ကွက်ကြောင်းဇွန်လ14ရက်နေ့မှာဖော်ပြလိုက်ပါတယ်။မော်ဘီမြို့နယ်ဓမ္မဒူဒါဇေတဝန်တော်ရစေကိဏယာမအကြောင်းတိုင်မှာနှစ်ရက်ကြာကျင်းပခဲ့တဲ့ဒီဆွေးနွေးပွဲမှာရင်းကျက်စွာအတူရှင်တွဲနေထိုင်ရေး၊ပညာရေး၊သတင်းပြန်ကြားရေးစီယိုရင်းနဲ့ဥပဒေဆိုင်ရာအချက်အလက်တွေကိုသဘောထားထုတ်ပြန်ခဲ့ပါတယ်။ဥပဒေစိုးမိုးရေးကိုအစိုးရကလှုပ်ဆောင်ရမှာဖြစ်ပြီးစစ်မှန်တဲ့တရားဥပဒေတိုင်းဆောင်ရွက်တဲ့အကြောင်းနဲ့969တင်ဂီတာဟာရင်းကျန်းရေးအမှတ်အသားဖြစ်တာမို့သာသနာညှိုးနှွမ်းစေမယ့်နေရာတွေမှာမသုံးစွဲကြဖို့တိုက်တွန်းထားပါတယ်။ဟိုဒီမှာအားလုံးဆွေးနွေးလို့ရဲဆိုတာဒါမှဥပဒေဆိုင်ရာတွေရောအားနည်းချက်တွေရှိတာပါ။ဥပဒေဆိုင်ရာတွေရောဒီခုနကဒီဒီပြည်ဒီကံမှာ corruption တွေဒါတွေအားလုံးကတော့လုပ်ရတာပါ။ဒီနေ့ဒီနေ့တန်ခါးတွေအားလုံးကိုတော့ပုံမှန်တဲ့ message တွေကိုပေးလိုက်ပြီးဒီနေ့တည်းအားလုံးကကြွလာတယ်။သူကပြီးတော့လည်းတာမန်နေမှုဒီနေ့တော့မှတော့ဆောင်းဆောင်လုပ်နေတယ်ဘုရားကအားလုံးကဒါတော့ဒီရုပ်ပါတော့ခဏပေါက်ပေါက်နဲ့တာဝန်ဆောင်ရွက်ကြတဲ့ပုံတွေသိတာလည်းမရှိဘူး။သူတို့ဆောင်းကသူတို့သွားရင်မှားတော့မှဒီပြီးတော့မှဒီလက်လာ message ရှိတယ်ဆိုဒါတွေထုတ်ပြန်ပေးရအောင်။ဒါကြတော့ပုံမှန်တော့ဒီကဘောအဒီမိုကရေစီမြင့်တိုင်းဓမ္မနဲ့အညီပေါ့မြတ်စွာဘုရားရဲ့ဓမ္မက natural law ကိုသူက by force လို့လို့မြင်အောင်ဒီလိုပြဥမာဆိုရမိဟူတိုင်းရင်ပြုရဲဆိုတာဒါသူ့ရဲ့ဓမ္မကတော့မင်းမိဟူကံလို့သူပြောကပူစီသတိလာလို့ပြရတာသူကအဲ့လိုမျိုးဒီအားတွေကို yes statement ထုတ်တာတွေကိုပြုကြည့်လိုက်တဲ့အခါဩဓာမျိုးတွေဆွေးနွေးကြတဲ့ဓာတွေကိုမှလုပ်တယ်ဆိုတော့ဒါကလူတွေကခင်ဗျားကြီးအခုပြောလို့ education ကဘယ်လိုအဖြစ်ဖြစ်စီအမျိုးဘာသာတာသနာကာကွယ်စောင့်ရှောက်ရေးဖွဲ့စည်းများဖွဲ့စည်းဖို့နဲ့ပညာတတ်ယဟန်များကျေးရွာများတို့တည်င်းတုံပြီး969စိတ်ထားဖြင့်ငြိမ်းချမ်းရေးကိုအကောင့်ထည့်ဖို့ရန်အချက်တွေကိုညှိနှိုင်းဆွေးနွေးပွဲရဲ့ကျင်းပချက်အတွင်မှာဖော်ပြထားပါတယ်။